သာသနာတော်နှစ်2553ခုနှစ်ကောဇာတက္ကရာ1953ခုနှစ်ဝါဆိုလဆန်း၈ရက်2021ခုနှစ်ဇူလိုင်လ၈ရက်ရန်ကုန်တိုင်းဒေသကြီးတာဝေမြို့နယ်အလုသမားဆေးဦးကြီး၌ဆင်းကျင်းပပြုလုပ်အပ်သည့် ဆေးအိုကြီးဒေါက်တာဒေါခင်ဖြူဝင်းအမှုထားဖြင့်လௌသမဆေးအိုကြီး၏44ချိန်မြောက်စုပေါင်းဝါဆိုသင်္ကန်းကတ်လှူသည့်မင်္ဂလာအခမ်းအနားနှိုက်ဟောကြားအပ်သောမြတ်သောလုပ်ငန်းနှင့်မြတ်သောနေထိုင်ခြင်းအကြောင်းတရားဒေသနာတော်ဘဝတစ်ခုမှာ တန်ဖိုးရှိပြီးတော့ဘဝရဲ့တန်ဖိုးအပြည့်အဝရရှိပြီးဘဝတစ်ခုမှာနေထိုင်ကြတဲ့အခါမှာဘယ်ပုံဘယ်နည်းနေထိုင်ခြင်းဟာမြင့်မြတ်တဲ့နေထိုင်ခြင်းလို့ဆိုရမလဲဘဝတစ်ခုရလာလို့လုပ်ငန်းကင်တာတွေလုပ်တဲ့အခါမှာဘယ်လိုလုပ်ငန်းတွေက မြင့်မြတ်တဲ့လုပ်ငန်းတွေလဲလို့ဆိုတာအားလုံးမိမိနဲ့ပတ်ဝန်းကျင်ဆက်ဆက်ပြီးတော့ကြည့်ကြရအောင်လောကလူဆိုတာတတ္တလောကကြီးတဲ့ရောက်ရှိလာတဲ့အခါကျတော့မိမိဘဝနဲ့ပတ်ဝန်းကျင်ဆိုတာဆက်ဆက်ပြီးတော့လာကြ ဒါကြောင့်မို့ပြောကြတယ်လူဆိုတာအသင်းအဖွဲ့နဲ့နေထိုင်တဲ့တတ္တဝါတစ်မျိုးဖြစ်တယ်လို့လူမမဟုတ်ပါဘူးလောကမှာရှိကြတဲ့တသိတတ္တဝါအားလုံးဟာပတ်ဝန်းကျင်နဲ့ဆက်ဆက်ပြီးတော့နေကြတာဖြစ်တယ်အဲ့တော့ပတ်ဝန်းကျင်ဆိုတဲ့နေရာမှာတသိတတ္တဝါတွေရှိတယ်လို့တက်မဲ့တွေလည်းအရာတွေရှိတယ် တသိတမဲ့လို့ဆိုတဲ့မိမိရဲ့ပတ်ဝန်းကျင်နဲ့ဆက်ဆက်ပြီးတော့ဘဝတစ်ခုမှာရှင်သန်ကြရတာဖြစ်တယ်ဘဝတစ်ခုရလာတဲ့ပုဂ္ဂိုလ်တယောက်ဟာမိမိနဲ့မိမိရဲ့ပတ်ဝန်းကျင်ကိုအကျိုးပြုတဲ့ပုဂ္ဂိုလ်လား
Tomo Mimi ne Mimi ye pa wan jin ko phet si de an ye pyu de pogo la lo so da dilo na myu phet paw khwet cha lo ya de paw Mimi ne Mimi ye pa wan jin ko a chu pyu de pogo ha da myet myet de pogo lo dilo tat mat bi Mimi ne Mimi ye pa wan jin ko phet si bi phet si ang lou de pogo cha da Da so wade pogo phe dilo tat mat cha Ero myet myet de nei thai jin do myet myet de lou yat do so ra ri ha Mimi ne pa wan jin ko kaung yu pyu de pogo ri kaung yu pyu de lou ngan ni kaung yu pyu de a nei thai ni ha da myet myet do nei thai jin ne myet myet do lou ngan lo dilo pyo wa myet so bya ha loka ma Pwintong bobo bido lana. Payao jane ubama betara shirip. Yasavyaha logama muipua lari. Logama muipua ladole loga de ajindila ko ashewa lundetwa bido. Loga ye achugu loga go slaba on dazasem bido. Total loga ma nidwe mu sura machine. So vado jaban liha, jirema baula. Jirema baula bido, jimena bien about your dead lobby. Total ye net tidwe, jiri net, nipe chen, machibu, ye net, luka chen, machibe net, tan shenzo. Jimianavingo, the Zaz same bido, need a sure. Adwindara and Dime. Yes, of Yaha, log out. Mamuipa lado leve. To log out net. Thayos and sure, need a moody, machine net. Log out, Jew Bubi, log out. Conyu Chanari, Chipware. Javan Liha, Jimianavingo, Danza same bido, Yu la ba city. Mimi ye ba wan jin ko la ba au mwe chai ne anan ni ya shi au saung ye pe de so de a dei be myo po a lo phung yi lo de de ha loka de yauk la lo shin loka ko a chu pyu de pogo be phit tin ne mimi a chang pyu bi lo loka ha chi bwa tu tet de anei tha myo yauk au phung yi lo de de saung ye nai ma Mimi ye bawa tawon de ku chebyo me. Tomo ho yin loka adwe ma mimi phit la do le. Loka ko achu ma pyu nai mu. Achu achu pogo re ja lo loka ko achu ma pyu yon ne ma ga u. Loka ko ayo so aji tan phit twa se di thi au. Loka ko phet si twa de pogo myo wa le be. Loka lu re de ma tatwa re de ma po la le shi. Yes, of Yajaro Bahusana Hidaya, Bahusana Dukaya. Yes, of Yari Logama Bola de Sura, a miadre, Gonyu Chanari, a chini goni, Pietomu Bola, Pied, Hida Sura, Gomia de, a chini goni, Hida Loko, a chini goma, a yaka deha, Aumian Titwana. Chini Magamu solution, Paya Vepipi, Konyo Chana Yabu machine. Dajamu Chini Hita, sir, as a low condition look, Chini Gauni. Paya Vepipi, Chini Gaun, weather condition, Yadi Uru Chini Gauni, Paya Chini Gauni, Chini, sir, ah, Pawanjin, Sasabi, Pipon, yeah. Eri chini kauni u pani bi jenha loga u chubu jenme pshete. Chini kauni pani bi de kajarama. Bahusana dukha luria chana dukha yanai. Ero chana dukha sura daya bilu yara maho pene. Chini kauni u pani bi de tamo solura. Chini kauni pani bi tama dukha lo sura. Asimbi muri.
Kuchana Muri, Sechana Muri, Ayaya, Say E Chamu, Alo Asimbi Nilu, Say E Chamuri, Dilu, Tukari, Sura, Yashinai. Dajamu, Bahuzana Hida, Bahuzana Tuka. A Chini Gaudi, Mimi, did we got Pandi Pain and a Pogo solution, Chana Duka, Pain and a Pogo. Loga you, Jupu, the Pogo, Pella. And Loga you, Jupu, Vido, Tamoshi, the Pogo, Tamoshi, the Loya. Nimia de Nitain Jim, Nimia de Longan Lo, so that a bay yare will call a rose. Loga you, Jupu, Vido. Loga yima, gone a chinny the curry, Pandi Pain and a Pogo, Loya, Damia de Loya. Erelu chini gauniu, pandi baby, pandi babu, choose habi, need it, nature, however, mom yat and nitany and so. Ero mimi to udiaun in a loga yi, chini gauni, pandi pina in the lalo so, pandi pina in a swan ari, lurai lurai ma sheep. Eri pandi pina in a swan ari, mimi a dying da de kuya, lurai lurai ma sheep. Eri chini de ku. You being beyond a beach and option, Mimi, but one Mimi, but one chin, Loga you, Gonyo Chanadu, Shibwasi, the Boku, Mimia, the Nita and Jimshin, Nita and Boku, Mimia, the Lodi, Loda Boku, so nine a dined at a cool Yashiba. Hello, Ludia, Danama, Paramazo, Damboshi on Lopuaro. Namadeka, pa ye chis on no swing. Mimi ye sendi the vodago, shows a satin pinsing up. Lurai Luraima, sendi the voda. Yes, of the other game, Goramiaga, loga you, jubures or any amount of tea, sendi the voda. Sendi the voda, mimia on pinsing engine, Luha mimia dead. Say time mimia de bogu, mimia do look hot. Say time Yimia Chinyang, a dui kori, Yimiala. A dui kom Yimiala di Dajo, a biosuri, Yimiat. A biosuri, Yimiala di Dajo, Luya di Ham Yimiala de Lu. Daria alo sasabio, Nirabo. A gulu. Lo the Marseo, Lumu for Lu Yes, di Longaniha. De Gero. Lunga and eat hagoga, a long yimia dead lung anyway. A long yimia dead lung any boma. Mimi a seta. Mimia mune, bounce a lime solution. Da a long damoshi dead. And eat had a kumu, Yoshi Biro Twanai. Dawa ya loda moho penne. Seta goga. The same time you mew beat a low me solution. Da, madam, you mead it, long at the cool. Rock, the long and low water ha. Nangano soya, chamat ha look. Lumubulu, long and low day. Allow the mari, say what good that beat a beat a look. Surenia. Mane, satin beat a de long and well at aro. So, yeah, muda, yada, nina, dilunga, loda, hold it. Todo, go say that you, pian lailoshin, go long and pshitwa. Go long and pshitwa. Go long and pshitwa the dredge. Along mom yade, send them you, yashin, dear. Diluam you, Namuna biazea, she la, aluso, Namuna biazea, she. And a jamolo, say that go, pubian, pigeon, option, eh? Kokuraiha, Momyade, Lodaku, Momyade, and eat Hadaku, Yashiba. Ubamadakuma, Yasavia letter Dunga. Payadi Razin Yasure, Payinda Ushi. Sabatama, Duga, Kanganye, Churu, Mayunjiu, Tamalonoga, Shires, or Lamkam. Now Bainjado, Shinkumara Kadawa. Net tweedo, a musical shimpia de cam. Gangaijo do lekan lad.
ကံကံကြီးအကျိုးယုံကြည်လာတယ်တမလွန်လောကဆိုတာရှိတယ်လို့သူလက်ခံလာတယ်ပေါ့အဲ့ဒီလက်ခံယုံကြည်မှုကိုအကြောင်းပြုပြီးတော့သူနေစဉ်နဲ့အမြဌာနကောင်းမှုပြုတယ်အဲ့ဒီခေတ်ကတနေ့တနေ့ကိုသူကငွေတထောင်အသုံးပြုပြီးတော့လာသမျှပုဂ္ဂိုလ်တွေမရှိဆင်းရဲတာတွေခရီးသွားတွေအားလုံးအတွက် စားစရာတောက်စရာအစင်းသင်းဖြစ်အောင်လုပ်ပြီးတော့လှူဒန်းတဲ့ဌာနကောင်းမှုတစ်ခုသူလုပ်တယ်ပေါ့။ဟောခုခေတ်လို့ဆိုရင်တော့စတုဒိတာကျွေးတာပေါ့နေတိုင်းနေတိုင်းစတုဒိတာကျွေးတဲ့အလုပ်ကိုလုပ်တယ်။သူကတနေ့ကိုပတ်စံတထောင်ဝေးတထောင်ထုတ်ပြီးတော့ပေးတယ်။သို့တော့သူကိုယ်တိုင်မလုပ်ဘူး။ကိုယ်စလဲတယောက်မန်နေဂျာတယောက်ကိုခန့်ထားတယ်။အဲ့ဒီမန်နေဂျာက ဒီကျွေးမွေးတယ်ဆိုတာအလွန်မြင့်မြတ်တဲ့အလုပ်ဖြစ်တာမန်နေဂျာကမြင့်မြတ်တဲ့စိတ်ကိုသူကမွေးလိုက်တယ်သူကိုယ်တိုင်ကအလှူရှင်မဟုတ်ပေမဲ့လို့အလှူရှင်ပုဂ္ဂိုလ်ရဲ့တာဝန်ကိုယူပြီးတော့သူကသူကိုယ်တိုင်အလှူရှင်ကဲ့သို့စိတ်သဘောထားပြီးတော့မြင့်မြတ်တဲ့အလုပ်ကိုမြင့်မြတ်တဲ့စိတ်ဓာတ်နဲ့သူလုပ်လိုက်တဲ့အခါကျနောက်ဆုံးပြောကြမယ်ဆိုလို့ရှင် အလူရှင်ဖြစ်တဲ့ငွေထုတ်ပြီးတော့ပေးတဲ့ပါရသေးတာစင်ညာဘယင်ကြီးကသူ့အလူကိုသူကမျက်နှာလွဲခဲပြစ်လှုပ်တယ်ပတ်စံမဲ့ပေးတယ်စိတ်ပါလက်ပါလှုပ်တာမဟုတ်ဘူးအလူရှင်ဆိုပြီးတော့အလူဒါနပွဲကိုလာကြမလာတယ်ဒီလိုနေတယ်ပေါ့ဟိုမန်နေဂျာလှုပ်တဲ့ပုဂ္ဂိုလ်ကတာဝန်ယူပြီးတော့ကိုပြီးရင်ပြီးစူးစမ်းအထုတ်တယ် အဲ့တော့သူတို့နှစ်ယောက်ဘဝနေကုန်ချုပ်သွားတော့ဒက်စတီနေရှင်းပေါ့သူတို့ဘယ်ရောက်သွားကြတော့ဆိုတော့ဒီအလှူကောင်းမှုကြောင့်ပါတိရာဇညာဘယင်ကြီးကအလှူရှင်ကြီးကဘယ်သွားဖြစ်တုံးဆိုရင်ဘိမှန်အဟောင်းကြီးမှသွားပြီးတော့တူတယ်နတ်သားသွားဖြစ်တယ်အချံရံပေးတတ်မရှိဘူးတူတူတဲ့သွားဖြစ်တယ်တေရီတကဆိုတဲ့ဘိမှန် သေရီတကဆိုတာကိုကိုပင်ကြီးနာကဗိမာန်အဟောင်းကြီးမှုပါဠိစာပေနဲ့ကိုကိုပင်ကိုတိရီတလို့ခေါ်တယ်အဲ့ဒီတိရီတဆိုတဲ့ကိုကိုပင်ကြီးရဲ့အနီးမှာဖြစ်လို့သေရီတကလို့ဒီလိုနာမည်ခေါ်တာကိုကိုပင်နာကဗိမာန်အဟောင်းကြီးမှာတော့ဖြစ်တယ်ဟိုဥဒ္ဒရလို့ခေါ်တဲ့ဒီအလှူကိုကြီးကြပ်ပြီးဆောင်ရွက်ပြီးတော့ အုပ်ချုပ်ပြီးလူတန်းသွားတဲ့ပုဂ္ဂိုလ်ကတော့စိတ်ပါလက်ပါမြင့်မြတ်တဲ့စိတ်ဓာတ်ထားသည့်အတွက်ကြောင့်သူ့အလှူခဲ့သူသဘောထားပြီးတော့သူကြိုးစားအထောက်တော့သူကဘယ်သွားဖြစ်တုံးဆိုတာဝရိန္ဒာနတ်ပြည်မှာရွှေဘိမှန်ကြီးနဲ့သွားပြီးတော့အချမ်းရံပေးတဲ့တထောင်နဲ့သွားပြီးတော့ဖြစ်တယ်။ဟောကြည့်မြင့်မြတ်တဲ့အလုပ်စိတ်အံ့အားသွင်းပြီးတော့မြင့်မြတ်တဲ့စိတ်ဓာတ်နဲ့ စိတ်အံ့အားသွင်းပြီးတော့အလုပ်လုပ်တဲ့ပုဂ္ဂိုလ်ကြတော့သူကုသိုလ်မဟုတ်ပေမဲ့လို့သူကုသိုလ်ကဲ့သို့ဖြစ်သွားပြီးတော့သူကကောင်းမြတ်တဲ့အကျိုးရသွားတယ်။ဟောဒါတကယ်မှတ်တမ်းရှိခဲ့တဲ့ပြောမယ်ဆိုလို့ရှိရင်တော့တကယ်ဖြစ်ခဲ့တဲ့ true story ပေါ့နော်။true story လို့ပြောရတကယ်ဖြစ်ခဲ့တဲ့ဟာတစ်ခု။ဒါကြောင့်မို့လို့အရေးကြီးဆုံးက ကိုယ်လုပ်တဲ့လုပ်ငန်းပေါ်မှာမြင့်မြတ်တဲ့စိတ်ဓာတ်တွေကိုမွေးပြီးတော့လုပ်မယ်ဆိုလို့ရှိရင်ပုဂ္ဂိုလ်ကမြင့်မြတ်သွားတာ။ဘာကြောင့်မဲလုပ်လို့လုပ်တော့ကနော်ဘာကြောင့်မဲလုပ်ရလုပ်ရယာရုခံထားလို့လုပ်ထားပဲဖြစ်ဖြစ်သို့တော့စိတ်ဓာတ်အနေနဲ့ကကိုယ်ကမြင့်မြတ်အောင်နှလုံးထားပြီးတော့လုပ်မယ်ဆိုရင်မြင့်မြတ်တဲ့လုပ်ငန်းကမြင့်မြတ်တဲ့အလုပ်ဖြစ်နေသည့်အတွက်ကြော
ကိုယ်တိုင်လုပ်ငန်းတစ်ခုဖြစ်သွားတယ်အဲ့တော့ဆေးရုံစေကံလူမှုဖလုံးရေးဆိုတဲ့အလောက်ဟာလုပ်ငန်းကိုကအမြဲတမ်းမြင့်မြတ်တဲ့အလောက်ပေါ့အဲ့ဒီမြင့်မြတ်တဲ့အလောက်ပေါ်မှာကိုယ့်ရဲ့စိတ်စေတနာမွန်မြတ်တဲ့စိတ်ဓာတ်တွေပေါင်းစပ်လိုက်မယ်ဆိုလို့ရှိရင်ဒီအလောက်ဟာကိုယ့်အလောက်ဖြစ်သွားတာကိုယ့်အလောက်ဖြစ်သွားပြီးတော့ကိုယ့်အတွက်မြင့်မြတ်တဲ့လုပ်ငန်းတစ်ခု
Pama Yoma than the Apsia machine. Babylon Rose or Gudu Webshipi, Agudu Webshipi, Saint Hemma Chitari. Error Saint Gong Oh, Bim Bido, Loa Meluso. Error Lu Mimia Posura, Saint Mimia, Lua Mimia. Tamavian Lusura, Mimia de Lubiolumia, Saint Mimare Boguru, Mimia de Lucora. Error Saint Mimma. Sons Honey Yariga, Pari Shidale, Solution. Alondire, Dime. Midar, Karunar, Buddhita, Ubekal, Tidabawa deari. Dariga, a being a larari mobu. Goye, internet conditioning. A dream, a pite yari. Internet quality. A dream a larre, a chinny gowny pepple. A dream, a shide, a ye duty. အဲ့ဒီရည်သွေးတွေကိုတိုးမြင့်ပေးတဲ့သဘောပဲအဲ့တော့တိုးမြင့်ပေးလိုက်မယ်မေတ္တာကိုတိုးမြင့်ပေးမယ်ကရုဏာကိုတိုးမြင့်ပေးမယ်မုဒိတာကိုတိုးမြင့်ပေးမယ်ဥပေက္ခာကိုတိုးမြင့်ပေးမယ်ဒါတွေကအလွန်မြင့်မြတ်တဲ့သဘာဝတရားတွေဖြစ်သွားကြတယ်သူတို့ကိုဖြံမဝိဟာရလို့ခေါ်တယ်ဖြံမဆိုတာမြင့်မြတ်သောဝိဟာရကနေထိုင်ခြင်းဒါဝ မြတ်သောနေထိုင်ခြင်းဖြင့်နေထိုင်ခြင်းလို့ရှိရင်မေတ္တာနဲ့နေရမယ်ကရုဏာနဲ့နေရမယ်မုဒိတာနဲ့နေရမယ်ဥပေက္ခာနဲ့နေရမယ်တခုခုနဲ့နေတာကိုဆိုလိုတယ်ပေါ့နော်အဲ့တော့ခုခုနဲ့နေတယ်လို့ဆိုတာဘယ်သူတွေအတွက်နေတာတုံးလို့ဆိုကိုယ်နဲ့ကိုယ်ပတ်ဝန်းကျင်အတွက်ပဲကိုတယောက်တည်းမှမေတ္တာထားတာမှမဟုတ်တာမေတ္တာဆိုတာဘယ်သူပေါ်ထားမှာတုံးဆိုကိုယ့်ရဲ့ပတ်ဝန်းကျင်ကသက်ရှိ
လူသားချင်းချင်းကိုယ့်ရဲ့ပတ်ဝန်းကျင်မှာလူသားတွေရှိတယ်တခြားသက်ရှိသတ္တဝါတွေရှိတယ်တခြားသက်ရှိသတ္တဝါတွေရဲ့အကျိုးစီးပွားမိမိနဲ့ပတ်ဝန်းကျင်မှာရှိတဲ့လူသားတွေရဲ့အကျိုးစီးပွားအဲ့ဒီအကျိုးစီးပွားကိုလူလားတဲ့စိတ်ဓာတ်ကလေးဟာမိမိတဏ္ဍာမှာဖြစ်လိုက်တာနဲ့တပြိုင်နက်ကိုဟာမြင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ်သွားဒီစိတ်ကလေးမွေးလိုက်တာနဲ့လုံနိုင်တာမလုံနိုင်တာတ
အဲ့ဒီစိတ်ကလေးဖြစ်လိုက်တာကိုကကိုယ်တဏ္ဍာမှာဒါမေတ္တာဆိုတဲ့သဘောတရားဖြစ်လာတာအဲ့တော့မေတ္တာဆိုတဲ့သဘောတရားလေးကိုဒီပါဠိစကားဖြစ်လို့ဒီမေတ္တာဆိုတဲ့စကားလုံးကိုယမလူမျိုးတွေကသုံးနေကြတာဆိုတော့ဒီမေတ္တာမေတ္တာနဲ့လူတကာသုံးကြတဲ့စကားလုံးရဲ့အနှစ်သာရသူ့ရဲ့ definition တကယ်အနှစ်သာရအဓိပ္ပာယ်ကဘယ်လိုလဲလို့ဆိုဒီမေတ္တာဆိုတဲ့စကားလုံးကပို့ပြီးတော့နားလဲအောင်ပြောရမယ်ဆိုရင်သူကမေတ္တာဆိုတဲ့စကားလုံးကလာလာပဲမေတ္တာဆိုတာမိတ်ဆွေဒါပေမဲ့မေတ္တေဘဝမေတ္တာမေတ္တာဆိုတဲ့သဘောတရားဒီမိတ်ဆွေတွေရဲ့တဏ္ဍာမှာဖြစ်တဲ့သဘောတရားလို့ဆိုလူတိုင်းလူတိုင်းမိတ်ဆွေသင်ငယ်ချင်းရှိကြတာပဲအဲ့တော့မိတ်ဆွေတွေပုံမှာဘယ်လိုစိတ်ထားသလဲဆိုတဲ
အဲ့တော့မေတ္တာဆိုတဲ့သဘောကိုအကျဉ်းချုပ်ပြောတဲ့အခါကျတော့သူကမိတ်ဆွေရဲ့စိတ်ဓာတ်တို့လို့ဆိုလိုတာပေါ့အဲ့တော့မိတ်ဆွေရဲ့စိတ်ဓာတ်ကိုအဲသူ့ကိုပြန်တဲ့အခါကျတော့လက်ဘင်းကိုင်းနက်စ်လို့ပြန်ရတယ်ပေါ့လက်ဘင်းကိုင်းနက်ဆိုတဲ့အဓိပ္ပာယ်ကသူကအားလုံးတော့ချုံမုံငုံမိတဲ့အဓိပ္ပာယ်မျိုးတော့မဟုတ်ဘူးပေါ့နိစ္စယုံမဲ့ရအဲ့တော့တိုက်ရိုက်အဓိပ္ပာယ်
Every among in it, the body ali, dancing it, the body ali would have midda look or have it. Every midda suited the body ali ha. Two, did each other lila be a chimney, so she, eh? Two a bear dread midda sura. Bear a dread. Tanshin Sanjevo dread midda sura. She at the layla solution. Mondi chin. A loma jab chin. Sure. A minka chin sura re. Trap up head. Midda nalona she de pogu ha. Midda gay what de pogu ye nalona ha. A mondia machine. Mondi chin. A chume u lula jen sure. Say that he machine. A josiwa u lula re. Chicken, so that the body are win out of it. Dajamu, Loga Luriha, don't do a mobwavi so light on the dine, a compshim lado, Pawanje, a jubu nine, a neatamu, Mapilla, a chenye, Loboga mechema, a mondia, win lavi, solution, gaunet, jandiari, judiari, chipola, mishu, and a jamulu, Nalona dega, a mondia, who pays up your nine, swan asida, the midabe. Every midago, when you jar, eh? Every midago, muere a kama. Melody of muia the letters. Tatuari alaboma tire the jam. Tatuasura a ganda machine. Ganda machine who so anyama. Benda to worry bomara midda tare, benda to worry bomara midamu tau. Mame Louis de Medinaki, damon chow town, your conatown, she be so red. ไอ้หลูช่องท้องคนตะท้องสุดแล้วดีโลอกันตาสิดล่ะรู้สึกดีโลอกันตาไม่สิตะตวะมันเนี่ยอารมณ์ปอมมาตะเยญีท้าနိုင်น้อมิตรดีโลสุรุไอ้တော့โกนี่เนี่ยโกยใส่แท้มามုံเนี่ยหลูชิเมียสิดล่ะหลูไล่ขึ้นบดุปอมมามုံอ่ะนอกสมมุติโกลาละไก่เดฉิงกะเลริอ่ะตองอ่ะซะไปแล้วมုံเนี่ยสุรใส่ไม่สิปอมเนาะอารมณ์ปอมมามုံจินสุดแล้วกินแม่ตัวได้ตบอเตียเลโอมิตรหลูขอดาเว အဲ့ဒီလိုအမုန်းတရားကင်းစင်အောင်မိမိရဲ့တဏ္ဍာမှာမေတ္တာဆိုတာကိုကြိုးစားအထောက်ဖို့လိုအပ်တယ်တဲ့အဲ့ဒီမေတ္တာဆိုတဲ့သဘောတရားကိုကိုယ့်ရဲ့ရင်နှင်းနှလုံးထဲမှာတွေးအောင်ရှာပြီးဆိုလို့ရှိရင်ဘယ်လိုတွေးအောင်ရှာမလဲမေတ္တာရဲ့မေတ္တာဖြစ်မှုမဖြစ်မှုသိအောင်သူ့မှာသင်္ကေတလေးတွေရှိတယ်စာရင်းရှိတယ်ပေါ့ အဲ့ဒါကပါလဲလို့ဆိုရင်အကျိုးစီးပွားကိုလိုလားတဲ့စိတ်သဘောဓာတ်လေးဖြစ်လာတာဒါမေတ္တာဖြစ်တယ်လို့ခေါ်တာ။ဥပမာပဲဘသူပဲဖြစ်ဖြစ်ကြည့်လိုက်လို့ရှိရင်အော်သူအကျိုးကိုလိုလားတဲ့စိတ်လေးဖြစ်ရင်ဒါမေတ္တာပဲ။ဟိုတပ်ဝိတ္တတာအဝိရာဟောတုလို့မေတ္တာပို့နေမှာမဟုတ်ဘူးသူက။ဘယ်သူပဲဖြစ်ဖြစ်ကိုလိုဖို့ခိုင်မဲ့ချင်းအော်သူကောင်းကျိုးချမ်းသာတွေရပါစေဆိုတဲ့စိတ်ကလေး
Mita poare, so develop she on no beta. I say that you a changing she on no beta. The cardian in pite solution, so arm sheep, changing pibi, so are it della. Eddie saw at the lawn, leeching beta, mida bavana, look your. Ero hita gara, but woody lekana, mida. Hita, sir. But you will be chigong, nigong, chibazi. Josie Wall, Lula, say, and need Hamulity, Kuye, Nalone, ma, say, Tema, Aduida, ma, Bola, V. Tatuari, I am Buke, Kuye, Bowjing, Chibido. Josie Wall, Lula, say, Bola, so that I mid I yet think it up, eh, Paul. Eddie mid I yet, Song Yem who got blue harrows way. Eddie say, Kalip, Chibola, the dredge out. Do, Gonyo Chana, if Chibozi, we are dread. No, you saw margin, lay some margins of chill. Now, era mid I is how you move to Lusolu Rambo. Mid I is how you move. A mid I she lavi solution. Tenini a goony the cool of chill. Goony bail at the ball. Era go hit to bat tanghara. Gonyo chanda de chipola, chili gong lady, pandi be nine case, swine that is how you move you lady bola head. Oh. Every bugu ne padel lavi, go ye pawanjin ne padel lavi.
ဒီမေတ္တာရဲ့သဘောတရားအသွင်တန်တန်ကဘယ်လိုထင်လာတယ်လဲလို့ဆိုလို့ရှင်အာဃာတဝိနည်းယပစ္စုပ္ပထာနာအမုန်းမရှိတော့နှလုံးသားထဲမှာဘယ်လိုတွေးကြည့်ကြည့်ဒီပုဂ္ဂိုလ်နဲ့ပတ်သက်ပြီးမုန်းတာဆိုတာမရှိဘူးအလိုမကြတာဆိုတာမရှိဘူးအဲ့ဒီအလိုမကြမှုမုန်းတီးမှုပျောက်ခင်းသွားခြင်းဟာသူ့ရဲ့အသွင်တရားမဲ့ပေါ့ဒီလိုဆိုလို့ရတယ်ဒါပြင်ဒီမေတ္တာဆိုတာကိုယ်တဏ္ဍာမှာဖြစ
ဖြစ်အောင်ကြိုးစားဖို့ဆိုရင်ဘယ်လိုကြိုးစားရမလဲလို့ဆိုရင်တတ္တနာမနာပဘာဝဒသနာပဋ္ဌာနာတဲ့အနိကဆုံးအကြောင်းကတော့ဒီကိုယ်နဲ့ကိုယ်ပတ်ဝန်းကျင်မှာရှိတဲ့တတ္တဝါအားလုံးပေါ်မှာနှစ်သက်เสียအခြေအနေတစ်ခုဆင်ရင်တွေးတောခြင်းဖြစ်လာရင်မေတ္တာထားလို့ရမယ်ပေါ့ဆိုလိုတာကကောင်းကွက်ကိုရှာမေတ္တာကိုပွားပေါ့ အပြစ်ကိုမကြည့်နဲ့အပြစ်ကြည့်ရင်မေတ္တာထားလို့မရဘူးအဲ့တော့အပြစ်ကိုမရှာနဲ့ကောင်းတာလေးပဲရှာဒါဖို့ကောင်းကက်ကိုရှာမေတ္တာကိုပွားလို့ဒီလိုပြောလို့ရှိကြတယ်ကောင်းတဲ့အခြေအနေလေးတစ်ခုကိုကြည့်ပြီးတော့မေတ္တာပွားပါဆေးတော့ကပန်းတကူတင်ငန်းရှာတဲ့ရဟန်းတွေဟာအမိုက်ပုံတွေကအဝတ်တွေကိုတွေ့ရင်ကောက်ပြီးတော့ကြည့်တယ်ကြည့်လိုက်တဲ့အခါမှာဆွဲကြည့်တဲ့အခါ ကြည့်နေတယ်ဆိုတဲ့ဟာကိုမယူဘဲနဲ့နည်းနည်းမာတဲ့ဟာကိုဆွဲပြီးတော့မာတဲ့အပိုင်းလေးကိုဆုပ်ပြီးတော့ယူသွားပန်းတကူတင်ငန်းရှာတယ်။တော့ကမှရေစားလာတဲ့ခီးသွားတယောက်ရေအိုင်တစ်ခုကိုတွေ့တယ်။အဲ့ဒီရေအိုင်ပေါ်မှာဒီမော်သေးတွေမော်ညင်းတွေဟာအပေါ်ကလွှမ်းနေတယ်။ရေကလည်းအမတမ်းငတ်နေတယ်ရေတောက်ချင်တယ်ဆိုရင်အဲ့ဒီမော်လေးတွေကိုဖယ်ပြီးတော့ လက်ခုပ်နဲ့ရေကိုယူပြီးတော့တောက်တယ်ဆိုလိုတဲ့အဓိပ္ပာယ်ကအားလုံးကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့တတ္တဝါတွေဆိုအကောင်းနဲ့ရှိတဲ့အဆိုးနဲ့ရှိတယ်လူတွေကအကောင်းနဲ့အဆိုးဆိုတာရောနေတာအဲ့တော့ရောနေတဲ့အထဲမှာအဆိုးတွေကိုဖယ်ထားလိုက်အကောင်းလေးကိုကြည့်ပြီးတော့မေတ္တာဖြစ်အောင်ကြိုးစားပါလို့ဆိုလိုတယ်ကိုယ့်ရဲ့နှလုံးထဲကသူများရဲ့အပြစ်ကိုမကြည့်နဲ့ကောင်းတဲ့အကွက
အမုန်းတရားမပွားအောင်မေတ္တာထားနိုင်အောင်ကြိုးစားပါလို့ဒီလိုဆိုလိုတာပေါ့နော်အဲ့တော့မေတ္တာကိုစပြီးတော့တိဆောက်ပြီးဆိုလို့ရှိရင်အကောင်းကိုပဲကြည့်ပြီးပွားအဆိုးကြည့်လို့ရှိရင်မေတ္တာထားဖို့ခက်တယ်တဲ့ဒီလိုဆိုလိုတာနော်အဲ့တော့ဟောမေတ္တာတရားထားပြီးတော့ကြိုးစားအထုတ်ခြင်းဟာဒီမေတ္တာတရားနဲ့နေထိုင်ပြီးမေတ္တာတရားနဲ့လောကိုင်ဆောင်ရွက်ခြင်း ကိုယ်တာဝန်ဝတရားတွေကိုဆောင်ရွက်တဲ့အခါကျတော့ဒီမေတ္တာနှလုံးသားနဲ့လောကိုင်ဆောင်ရွက်ခြင်းဖြင့်မြင့်မြတ်တဲ့အလုတ်တစ်ခုဖြစ်သွားတယ်မြင့်မြတ်တဲ့အလုတ်ဖြစ်တယ်မြင့်မြတ်တဲ့ဘဝမှာနေထိုင်တယ်မြတ်သောနေထိုင်ခြင်းဆိုတာဒီလိုဖြစ်သွားတာပေါ့ဒါမင်းကရုဏာဆိုတဲ့သဘောတရားကတော့သူကမေတ္တာနဲ့ဘယ်လိုကွာလဲဆိုမေတ္တာတော့အားလုံးကိုခြုံငုံပြီးတော့ ကျိုးစီးပွားကိုလိုလားတယ်နှိမ်ကြတယ်ဘာဖြစ်တယ်ဒီလိုဟာတွေကိုမကြည့်ဘူးအားလုံးအတွက်ချုံငုံပြီးတော့စဉ်းစားတဲ့သဘောတစ်ခုညီလူညီမြထားနိုင်တဲ့သဘောတစ်ခုကရုဏာကြတော့တဏှာစရာအခြေအနေတစ်ခုရောက်ပြီးတော့ဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တယောက်နှိမ်ကြနေတဲ့ပုဂ္ဂိုလ်တယောက်အခက်ခဲကြုံနေတဲ့ပုဂ္ဂိုလ်တယောက်အဲ့ဒီအခက်ခဲကြုံပြီးတော့နှိမ်ကြနေတဲ့ပုဂ္ဂိုလ်တယောက်ဆ
အဲ့တော့မေတ္တာနဲ့မတူတဲ့သဘောကအခက်အခဲကလွတ်မြောက်စေခြင်းတဲ့သဘောလေးဟာဒါကရုဏာလို့ခေါ်တယ်အဲ့ဒီကရုဏာဟာအကျဉ်းသားဆိုတဲ့နှလုံးသားကနေပြီးတော့ပေါက်ပွားလာပေါက်ပွားလာတော့သူကဟိုလူတွေမှာကရုဏာကင်းမဲ့လာပြီဆိုရင်ဘယ်လိုဖြစ်တတ်တုံးဆိုညှင်းဆဲခြင်းတဲ့သဘောရှိတယ်ပေါ့နော်ညှင်းဆဲခြင်းနဲ့ဒုက္ခပေးခြင်းနဲ့အခုကေစကားနဲ့ပြောမှာဆိုအချွန်နဲ့မှာပေါ့နော် အချွန်နဲ့မှာပဲပေါ့ဒီလူဒုက္ခရောက်သွားစေခြင်းနဲ့အခက်ခဲကြုံသွားစေခြင်းနဲ့၆တွန်းနဲ့ဆိုတာမျိုးတွေအဲ့ဒီလူဟာမျိုးတွေကိုဒါဝိဟိန္တာလို့ခေါ်တယ်လူတစ်ဖက်သားကိုဒုက္ခရောက်သွားစေခြင်းနဲ့သဘောတရားမျိုးကိုဖယ်ရှားပစ်နိုင်တဲ့သဘောကတော့ကရုဏာလို့ခေါ်တယ်ပေါ့
Hari Karuna so that the body are Kekhe Choni de Bogu Dhamma, the Kekheriga Lumyao Sejane Solore. Erelu Lumyao on, go Tanai, the Madanai Nahara, Dika Mahu, Tuye, Nalona de Tao Lumyao Sejane, Kekheri, Pesha Pichen, the body. Belu Guni Yamle, two Kekheri Choni, the Belu Sanya Biamle, so that the Atui Paula, the evening Karuna, yet Atui Babe, Eri Atui, no? Erodua, two Tanai de Mia. Sayadaw ka ni pi lo phe sha pe nai tu mya ye dukkha so lo shin ma chi ye phu chi ma ni ye phu bo no dukkha yauk tha wo bro ma wa ma da wo dukkha yauk ni lo shin ma khan nai mu sait the ma khan nai mu so da di dukkha wo blu phe phie shin pe ya ma le ye so de sait da myo tha da wo so lo de bo no da karuna ye saung ye mu ga naw da kha ja lo karuna ye atwin pyin ga lo ตุระบาอโปมาตูอ่ะญินเซลูญินบั้นลูเดตบอปอกกินนี่เดอเนถาตะคูเปบ่อะโลยอโปมาရှိတယ်အဲ့လိုရှိတော့သူကြတော့ဒီကရုဏာတရားဟာနှိမ့်ချနေတဲ့ပုဂ္ဂိုလ်တရားရဲ့ဒီအเนถาတခုပေါ်မှာနှလုံးသွင်းစင်ကြင်ခြင်းဖြင့်ဒီကရုဏာတရားဟာဖြစ်ပွားလာနိုင်တယ်တဲ့ เสียดุขย่อมหนีได้ปุคคุเหตุโทดุขะโอ้บลุเผยช้าได้มั้ยสุดะทุกข์โอ้ชุญญ์ไปแล้วโกจินสานาได้ตบอเตยาหาดิกรุณาโอ้ผิดปွားเสียได้อย่าตะคุผิดเลยเออตะเพทาโอ้คุณีหลูได้ดิตะเพทาเยสินเยเป็นมั่นหมู่โอ้เป่ผ่องหลูได้ตบอเตยา တဖက်သားကိုညှင်းဆဲလို့တဲ့သဘောတရားပျောက်ကင်းသွားပြီဆိုရင်ဒါကရုဏာပဲအဲ့ဒီတဖက်သားရဲ့ဒုက္ခရောက်နေဘူးပုံမှာတောကဖြစ်လို့ရှင်တော့ဒါကရုဏာမဟုတ်ဘူးတဲ့အဲ့ဒါလည်းတတိထားเสียပဲပေါ့တောကနဲ့ကရုဏာဟာရောထွေးပြီးတော့သွားရသေးတယ်တောကနဲ့ကရုဏာဟာတခြားစီပဲတောကဆိုတာစိတ်နှလုံးကိုပူလောင်စေတယ်ခြေကွဲဝမ်းနေတယ် กรุณาဆိုတာအဲ့ဒီသဘောမပါဘူးတဲ့တစ်ဖက်သားရဲ့ဒုက္ခကိုဖယ်ရှားလို့တဲ့သဘောမျှတာဖြစ်တယ်ခြေကွဲဝမ်းနေတာမျိုးမရှိเสียဘူးတဲ့ခြေကွဲဝမ်းနေတာကြတော့အကုသို့ဖြစ်သွားပြန်ရောတဲ့သူတို့နှစ်ခုကခတ်ဆင်ဆင်လေးတူသည့်အတွက်ကြောင့်ရောထွေးသွားတတ်တယ်တော့မေတ္တာနဲ့တဏှာလည်းပဲရောထွေးပြီးတော့သွားတတ်တယ်တဲ့အဲ့ဒါကြောင့်မို့မေတ္တာဆိုတဲ့နေရာမှာလည်းပဲ တဏှာဖြစ်သွားတဲ့အနေအထားမျိုးမရောက်เสียရဘူးတဲ့အကျိုးစီးပွားကိုလိုလားတဲ့သဘောတတ်တတ်ပဲဖြစ်เสียရမယ်လို့ဒီလိုဆိုတာပေါ့အဲ့တော့မေတ္တာရယ်ကရုဏာရယ်ဆိုဆိုင်တီထဲမှာနေပြီဆိုရင်မေတ္တာလဲထားနိုင်ပြီကရုဏာလဲထားနိုင်တယ်ဆိုတာဓမ္မမြတ်တဲ့လုပ်ငန်းနေပဲပေါ့ကိုယ့်ရယ်ဆိုဆိုင်တီထဲမှာဒီဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေအဆင်မပြေတဲ့ပုဂ္ဂိုလ်တွေဆိုတာရှိလို
ဆောင်ပေးတာကရုဏာနဲ့နေထိုင်ခြင်းတယ်။ဟောနောက်တစ်ခုကြတော့ဆိုဆိုင်တီတဲမှာကိုယ်နဲ့ကိုယ်ပတ်ဝန်းကျင်မှာအောင်မြင်ကြီးပွားတဲ့ပုဂ္ဂိုလ်မျိုးစွာလည်းရှိလာ။သူရဲ့ကြိုးစားမှုကြောင့်ဖြစ်စေအခြေအနေကောင်းလို့ဖြစ်စေကံကောင်းလို့ဖြစ်စေကြီးပွားတိုးတက်လာတဲ့ပုဂ္ဂိုလ်တယောက်ရှိလာ။ကိုယ်နဲ့ဉာဏ်သွားတဲ့ပုဂ္ဂိုလ်လည်းရှိနိုင်တယ်။ ချင်းဒီကောင်းနေသိကောင်းလာတဲ့ပုံကိုတရားရှိလာပြီဆိုလို့ရှိရင်ဝန္တာနိုင်ရမယ်အဲ့ဒီဝန္တာနိုင်တာကိုမုဒိတာလို့ခေါ်တယ်အကယ်ဝန္တာနိုင်မှုဆိုလို့ရှိရင်ဂျလစီဖြစ်ပြီးတော့အိတ်တာအကုသိုလ်ဆိုတာဖြစ်လာတတ်တယ်ဒါကြောင့်မို့မုဒိတာဆိုတာပွားရမုဒိတာပွားတယ်ဆိုတာဘယ်လိုဟာတော့ဆိုရင်ခုနကအောင်မြင်ကြီးပွားလာတဲ့ပုံကိုတွေပုံမှာကြည့်ပြီးတော့အေးရရှိလာတဲ့အခွင့်အရေးတွေ မဆုံးရှုံးကြပါစေနဲ့ဆက်လက်ပြီးတော့အောင်မြင်ကြပါစေကြီးပွားကြပါစေဆိုတဲ့စိတ်ထားမျိုးထားနိုင်ရမယ်အဲ့ဒါလိုထားနိုင်လို့ရှင်မောမြတ်တယ်လို့ဒီလိုဆိုလိုတယ်ပေါ့နော်အဲ့ဒါလည်းပဲဒီအလွန်မောမြတ်တဲ့ဒီနှလုံးသားထဲမှာဒီမုဒိတာဆိုတဲ့တရားကိန်းဝတ်ပြီးတော့လာတယ်ပေါ့အဲ့ဒါကြောင့်မလို့မုဒိတာတရားကိန်းဝတ်အောင်ကြိုးစားအထောက်ကြရမယ်အဲ့ဒီမုဒိတာတရား ကိန်းဝတ်လာအောင်ဘယ်လိုလုပ်ရမလဲလို့ဆိုလို့ရှိရင်ခုန
အောင်မြင်ကြီးပွားတဲ့ပုံကိုယ်တွေရဲ့စိတ်ချမ်းသာတွေကိုကြည့်ပြီးတော့ဒီစိတ်ချမ်းသာတွေကနေပြီးတော့မဆုံးကြပါစေနဲ့တေလို့နှလုံးသွင်းပြီးတော့မုဒိတာတရားကိုဖြစ်ပွားအောင်ကြိုးစားအားထုတ်ရမယ်တဲ့ဖြစ်ပွားအောင်ကြိုးစားအားထုတ်ရအဲ့တော့သူကမုဒိတာဆိုတာတော့ခုနကအိတ်သာဆိုတဲ့အပြစ်ပြောခြင်းအပြစ်ကိုရှုမြင်ခြင်း လူတယောက်အောင်မြင်လာပြီဆိုလို့ရှိရင်အပြစ်ပြောခြင်းနဲ့စိတ်ဓာတ်မျိုးအတွေးမျိုးကိုယ်တိုင်မှာမဖြစ်เสียရဘူး ဒီကိုယ့်ရဲ့ဆိုဆိုင်အတိတွေမှာအချိန်ခါအားလျော်စွာဖြစ်လာမေတ္တာဆိုတာအလုံးပေါ်မှာတဏှီထဲထားတယ်ကရုဏာဆိုတာကြတော့ကိုယ့်ရဲ့နှိမ့်ကျသွားတဲ့ပုဂ္ဂိုလ်တူတူတယောက်ပေါ်မှာထားနိုင်တဲ့စာနာစိတ်ပေါ့မုဒိတာဆိုတာကိုယ့်ရဲ့သာသွားတဲ့ပုဂ္ဂိုလ်ပေါ်မှာဝမ်းသာစိတ်ပေါ့နော်စာနာစိတ်တဲ့ဝမ်းသာစိတ်တဲ့ဒါတွေကအမတ္တမအရေးကြီးတဲ့စိတ်ပေါ့နော်နောက်ဥပိ္ခာ
ချက်ချင်းမုံညင်းဆိုတာလည်းမလာဘူးသူ့မှာဥပေက္ခာဆိုတဲ့သဘောတရားဟာဘယ်လိုတည်ငြိမ်သွားတော့ဆိုတတ္တဝါဆိုတာအလုံးဟာကံတိုင်းပဲအဲ့တော့မိဘတတ္တဝါတွေဆိုတာသူကံနဲ့သူတွားနေကြတာပဲလို့ဆိုတယ်ကံကိုနှလုံးသွင်းဆင်ခြင်ခြင်းဖြင့်စိတ်ဓာတ်ကိုတည်ငြိမ်အောင်ထားနိုင်တဲ့အနေအထားမျိုးဟာဥပေက္ခာလို့ခေါ်တယ်ဥပေက္ခာထားသည့်အတွက်ကြောင့် ဘယ်သူအပေါ်မှာသူကကြောင်းကြပြပါတာမရှိတော့ဘူးခေါ်နာလားကြိုးစီဝါကိုလိုလားတယ်ဆိုတဲ့ကြောင်းကြပြပါတာမရှိဘူးတနာတယ်ဆိုတဲ့စာနာတယ်ဆိုတာလည်းမရှိတော့ဘူးဝမ်းတာတယ်ဆိုတာလည်းမရှိဘူးသူ့မှာပါရှိတော့ဆိုတည်ငြိမ်တယ်တိမှတ်တယ်ဒါတခုပဲရှိတော့အဲ့ဒီဥပေက္ခာသို့တော့အများနာလဲနေတဲ့ဥပေက္ခာဆိုတာလစ်လျူရှုထားတဲ့သဘောကိုပြောတာနော် အဲ့ဒီဥပေက္ခာမဟုတ်ဘူးဒီဥပေက္ခာဆိုတာအီကွနမီတီစိတ်ဓာတ်တည်ငြိမ်မှုရပါတယ်တည်ငြိမ်မှုရသွားတယ်ဆိုတာအမတမ်းမှမြင့်မြတ်တယ်လို့ဆိုလိုတယ်ကိုယ်ပေါ်မှာစော်ကားလည်းပဲတုံလုံးမှုမရှိဘူးချီးမွမ်းလည်းပဲတုံလုံးမှုမရှိဘူးတည်ငြိမ်တဲ့အနေအထားတစ်ခုရပါတာဒါဥပေက္ခာလို့ဒီလိုဆိုလိုတယ်ဒါကြောင့်မို့ပဋိက္ခာနုနေယဥပါဒမလက္ခဏာလို့ဒီလိုဆိုတာပဋိက္ခာဆိုတာ စေရဲ့ထိခိုက်မှုဆိုတာလည်းမလာဘူးအနုနေယဆိုတော့ဝန္တာပြီးတော့တွေ့တာမှုဆိုတာလည်းမလာဘူးအဲ့ဒီဥပိ္ခာထားနိုင်လို့ရှိရင်ဘာဖြစ်တုံးဆိုတော့တွေ့တာမှုဆိုတဲ့တတ်မဲ့မှုဆိုတဲ့တဏှာရာဂတွေကိုဖယ်ရှားပြစ်နိုင်တယ်တဲ့သူကဘယ်သူပေါ်မှာတွေ့တာတတ်မဲ့ပြီးចောင်းကြဆိုင်တာမရှိတော့ဘူးတည်ငြိမ်တဲ့အနေထားတစ်ခုကိုရတယ်အဲ့ဒီတည်ငြိမ်တဲ့အနေထားတစ်ခုကိုဘယ်လိုနီးနဲ့
Tajamu Tadawa de Kuha, Kanakube. So I do me dazu dremasu, senior senaji, go dada miri boma go. Longere dreda muri, shella lushi. Ubeka neta bit blue charm, less. Oh, do doing lara, nga kolo lara lem hofu. Nga kolo lara mofu. Eduka nedu nasi dosi yau lare. Yau lare kajano. ตุกันเนี่ยตุเว้ဖြစ်มั้ยအဲ့တော့ငါတောင်းငါတော့သူဒီကောင်းတဲ့ဘက်ကိုရောက်အောင်ကုညီဆောင်ရှောက်ပေးဖို့ဒါငါတောင်းအောင်မယ်လို့ဆိုတော့သဘောထားလေးထားလိုက်မယ်ဆိုလို့ရှင်သိတွေ့တာပြီးတော့ဆိုရင်တော့ကကြီးလွန်းတာတွေကိုလျှော့ချလို့ရတယ်။တနေ့ကျတော့သူကန်တိုင်းမဲ့သူသွားมาပဲငါလဲငါကန်နဲ့ငါသွားတာဒီမှာလာပြီးတော့ဒုတဲ့တွေဟာဒီမကြံရွယ်ပဲနဲ့မမျော်လင့်ပဲနဲ့လာပြီးတော့စုံစည်းကြတာဒါ
ဒီအချိန်နေကောင်းဝေဒါကွန်ဒီရှင်ယာသီဥရုအချိန်နေကောင်းဝေဒါကွန်ဒီရှင်ယာသီဥရုအချိန်နေကောင်းဒီချက်ချင်းမှန်ကန်တဲ့အတွေးလေးတခုရဲ့တန်ဖိုးဟာအမှန်တမ်းကြီးမားတယ်เนาะဒီချက်ချင်းမှန်ကန်တဲ့အတွေးလေးတွေးလိုက်တာနဲ့တပြိုင်နက်ဖြစ်နေတဲ့တောကဖြစ်နေတဲ့တွေ့တာမှုတွေဟာရောကြသွားတာဒါကြာကြာများများတွေးပေးလေအချိန်ဟာကောင်းလာလေများများတွေးပေးလေအချိန်ဟာကောင်းလာအချိန်ဟာကောင်းလာလေလေ တဖက်ကဒီပူလောင်မှုတွေဟာရောကြသွားလေလေတွေ့တာမှုတွေဟာရောကြသွားလေလေတခြားနည်းမရှိဘူးဒီနည်းပဲရှိဒါ
ဒါဒီနီးနဲ့စိတ်ကိုစိတ်နဲ့ဆေးကြောတန့်ရှင်နဲ့နီးတနီးကိုမြတ်စွာဘုရားပေးထားတာပေါ့ရေးကြောင်းဖြစ်ပေါ်လာတဲ့အညစ်အကြေးကိုရေနဲ့ပဲတန့်ရှင်ဆေးကြောရတယ်လို့ပဲစိတ်ထဲမှာဖြစ်ပေါ်လာတဲ့အညစ်အကြေးကိုလည်းပဲစိတ်နဲ့ပဲပြန်ပြီးတော့ဆေးကြောတန့်ရှင်နဲ့နီးတခုပဲဒီလိုတွေးလို့တောကဖြစ်ရင်ဟိုလိုပြောင်းပြီးတော့တွေးတယ်တောကကိုဖျောက်တယ်ဒီလိုဆိုလိုတာပေါ့ဒီလိ
ဖယ်ရှားနိုင်တဲ့အတွေးမျိုးကိုပဲယောနိတော်မနတိကာရလို့ခေါ်တာမနတိဆိုတာစိတ်ထဲမှာကာရဆိုတာပြုတာစိတ်ထဲမှာထားတယ်ဆိုတာနှလုံးသွင်းတာစိတ်ထဲမှာထားတာ တောကဖြစ်เสียတွေးမြင်တောကပူဖြစ်လာတယ်ဒေါသဖြစ်เสียတွေးရင်ဒေါသတွေပူဖြစ်လာတယ်အဲ့ဒါတွေဟာအဝိုက်စ်အတင်ရှင်အာယောနိတော်မနတိကာရလို့ခေါ်တယ်ဖြစ်နေတဲ့ဒေါသကိုမဖြစ်အောင်တွေးမယ်ဖြစ်နေတဲ့တောကကိုမဖြစ်အောင်တွေးမယ်ဆိုလို့ရှင်ဒါဝိုက်စ်အတင်ရှင်ယောနိတော်မနတိကာရလို့ခေါ်တာပဲအဲ့တော့ယောနိတော်နဲ့အာယောနိတော်မနတိကာရဆိုတာနီးနီးလေးပဲကတ်နေတာပဲအဲ့တော့ဒီလိုစဉ်းစားလိုက်
ဒီနေ့ဆင်ញင်စဉ်းစားပါလို့ဒီလိုဆုလို့တာပေါ့အဲ့တော့ဥပိ္ပခာဆိုတာဒီတတ္တဝါတွေပေါ်မှာဒီအလေလက်သဘောထားတဲ့အနေထားမျိုးလေးကိုဆုလို့တယ်ចောင်းကြမထားတော့ဘူးပေါ့เนาะចောင်းကြမတားအဲ့တော့ပို့ပြီးတော့ထင်ရှားအောင်ပြောမယ်ဆိုရင်မိဘကသာသမီပေါ်မှာအနေထားလေးတစ်ခုနဲ့ဆင်ញင်စဉ်းစားကြည့်ပေါ့ ပထမမိဘတွေဟာသာသမီလေးရလာတဲ့အခါမှာအိုးဒီကလေးလေးကြီးပွားစေခြင်းနဲ့ပညာဓာတ်ကြီးဖြစ်စေခြင်းနဲ့နော်လိမ္မာတာဖြစ်စေခြင်းနဲ့ဆိုတဲ့စိတ်ဓာတ်တွေတဖွာဖွာဖြစ်ကြပြီးပါတယ်အဲ့ဒါတွေကဘာတွေတုံးဆိုမေတ္တာတွေဖြစ်တယ်။အော်ဒီကလေးလေးမတော်တဆနေမကောင်းဘူးဆိုလို့ရှိရင်ကရုဏာတွေဖြစ်ကြတယ်။အော်ဒီဆင်းဒုက္ခတွေကလွတ်ပါစေဆိုပြီးတော့ကရုဏာတွေဖြစ်ကြ။နောက်ကလေးလေးကကြ
ဟောဝန္တာနေကြတာမိပါတွေကเนาะသူရာထူးလေးလဲရပြီအလောက်ကိုင်းလေးလဲရပြီဆိုမုရိတာတွေဖြစ်နေကြတာအဲ့ဒီအချိန်ဖြစ်လာပြီးတော့နောက်အရွယ်ရောက်သွားပြီးတော့သူ့ခြေသူ့လက်နဲ့သူကသူအိမ်တော်ရတ္တကြာသွားပြီဆိုတဲ့အခါကျတော့မိပါကတာဝန်နေအေးသွားတယ်လို့ဖြစ်သွားတယ်တာသမီးအတွက်မပူတော့ဘူးလို့ပြောကြတယ်လေအဲ့ဒီအနေထားပြီးတော့ဥပိ္ခာလို့ဒီလိုဆိုလို့တယ်ပထမဖြစ်တာကမေတ္တာနောက်ပြီးတော့ ทุกข์ยောက်တဲ့အခါမှာကရုဏာနောက်ပြီးတော့အောင်မြင်လာတဲ့အခါမှာမုဒိတာစိတ်ချရတဲ့အနေထားရောက်သွားလို့ရှိရင်ကရုဏာလူမမာတယောက်ဆေးကုရင်လည်းပဲဒီတိုင်းပဲနေမှာပေါ့เนาะဟောကျမ်းမာလို့ဆေးဝါဆင်းသွားပြီဆိုတဲ့အခါကျတော့စိတ်ချရတဲ့အနေထားရောက်သွားပြီဆိုဥပိ္ခာပေါ့เนาะဟောအရေးကြီး ဒီလိုဖြစ်တာပဂရိဂျာမနေတဲ့အနေထားရှိနေလို့ရှင်တော့မေတ္တာပေါ့ဒီလိုပဲအတိုင်းတာတစ်ခုဟာမေတ္တာဖြစ်တဲ့အခါဖြစ်တဲ့ကရုဏာဖြစ်တဲ့အခါဖြစ်တဲ့မုရိတာဖြစ်တဲ့အခါဖြစ်တဲ့ဥပိ္ခာဖြစ်တဲ့အခါဖြစ်တဲ့ဘယ်ရာပဲဖြစ်ဖြစ်မေတ္တာကရုဏာမုရိတာဥပိ္ခာဆိုတဲ့စိတ်သဘောထားတွေဟာလူတွေရဲ့တဏ္ဍာမှာအလွန်မွန်မြတ်တဲ့သဘောတရားတွေဖြစ်တော့ကြောင့်ဗြဟ္မဝိဟ
ဒီနှလုံးသားတွေနဲ့ဒါတွေကိုပွားများအားထုတ်တာဝနာမဖြစ်သေးရင်ဖြစ်အောင်လုပ်တာဘာဝနာမဖြစ်သေးရင်ဖြစ်အောင်လုပ်တယ်ဖြစ်ပြီးရင်တိုးတက်များပြားလာအောင်လုပ်တယ်ဒီသဘောတရားတွေနဲ့အရာရာမှာရှုမြင်သုံးသပ်ပြီးတော့လုပ်ငန်းကိန်းတာတွေကိုလှုပ်ဆောင်သွားမယ်ဆိုလို့ရှိရင်ဒီသဘောတရားတွေဒီနှလုံးသားတွေနဲ့နေထိုင်မယ်ဆိုလို့ရှိရင်ဒါမြင့်မြတ်သောနေထိုင်ခြင်းပဲ ဒီနှလုံးသားတွေဒီစိတ်တွေသဘောထားတွေနဲ့လောက်ကင်ဆောင်ရွက်ခြင်းသူဘယ်အလုပ်ပဲလုပ်လို့ဒါမြင့်မြတ်တဲ့အလုပ်လို့ဒီလိုပြောရမှာဖြစ်ပါတယ်။ဒါကြောင့်မို့မြင့်မြတ်သောနေခြင်းမြင့်မြတ်သောအလုပ်တွေနဲ့ဘဝတစ်ခုရဲ့တန်ဖိုးဟာဒါနဲ့ပဲဆုံးဖြတ်ကြရမှာဖြစ်ပါတယ်။
အဲ့တော့ကိုယ်ဘွားရဲ့တန်ဖိုးကိုလုံးတဲ့လုပ်ငန်းရဲ့တန်ဖိုးဆိုဒီမှာမေတ္တာကရုဏာမုရိဒာတို့ရဲ့ဥပေက္ခာလို့ဆိုတဲ့ဒီတဘာဝတရားတွေရဲ့နှလုံးသားပေါ်မှာဘယ်လောက်ကြီးစိုးနေတယ်ဆိုတဲ့လွှမ်းမိုးထားတယ်ဆိုတဲ့အနေထားပေါ်ကြည့်ပြီးတော့ဆုံးဖြတ်ကြရမှာဖြစ်တယ်ဒီမေတ္တာကရုဏာမုရိဒာဥပေက္ခာဆိုတဲ့တရားတွေဟာလည်းပဲအပြင်ကလာတဲ့တရားတွေမဟုတ်ဘူးမိမိကိ
ဒီဘဝတရားတွေဖြစ်တယ်ဆိုတာသဘောကြပြီးတော့ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့မေတ္တာကရုဏာမုဒိတာဥပေက္ခာလို့ဆိုတဲ့ဗြဟ္မဝိဟာရတရားတွေ၌ဖြင့်မိမိတို့ရရှိလာတဲ့ဘဝတသက်တာနေထိုင်ပြီးတော့လောကိုင်ဆောင်ရွက်နိုင်ကြပါစေကုန်သတည်း